Hello အားလုံးပဲမင်္ဂလာပါရှိုးနဲ့အတူတူညခုံးပညာကိုလေ့လာကြမယ့်နေရာမှာအကုန်လုံးစင်သစ်ဖြစ်နေပြီလားဒါဆိုလို့ရှိရင်တော့ဒီနေ့ရဲ့သင်ခန်းစာလေးကိုစပြီးတော့လေ့လာဖို့အတွက်ဘာလို့သင်မလဲဆိုလို့ရှိရင်ဒုတိယရဲ့မျက်နှာမှာမျက်ခုံးကိုအလွယ်ကူဆုံးနဲ့အမြန်ဆုံးစကေးချပြီးတော့တိတိကျကျလှလှပလေးဆွဲနိုင်မှုအတွက်ဘာတွေကိုကြည့်ရမလဲဆိုရင်ဆောင်းရှောင်းလေးတွေပြောပြီးတော့တင်ပြသွားမှာဖြစ်ပါတယ်ရှင်ဒါဆိုလို့ရှိရင်တော့အခုကမျက်နှာရဲ့ပုံစံကိုလေ့လာမယ်မျက်နှာပုံစံကိုလေ့လာမယ်ဆိုတော့မျက်နှာတစ်ခုမှာလူတစ်ယောက်ကမျက်နှာရဲ့ဘယ်ဘက်နဲ့ညာဘက်နဲ့အချိုးညီမညီဆိုရင်ဘာကိုကြည့်မလဲဆိုလို့ရှိရင်မျက်နှာကိုနှစ်ချမ်းပိုင်းလို့ကြည့်မယ်ဒီနှခမ်းတောင်းကိုခြုံလေးရဲ့ဒီနှာခေါင်းခြုံလေးရဲ့မျက်လုံးနှလုံးရဲ့ကြားကိုဒီလိုမျိုးတွေပိုင်းခြားပြီးကြည့်မယ်ပိုင်းခြားပြီးကြည့်မယ်မြင်တက်လေးဆွဲပြီးတော့ပိုင်းခြားပြီးကြည့်လိုက်မယ်ဒါလူမဆိုစိတ်မှန်လေးနဲ့ကြည့်ရမယ်ပေါ့နော်ဒါကတော့ဆောင်းရဲမှာဖြစ်တဲ့အတွက်တိကျလေးပိုင်းခြားပြရတာအဲ့လိုပိုင်းခြားလိုက်တဲ့အခါမှာတစ်ဖက်နဲ့မှာမျက်နှာရဲ့အနေထားတူတာပေါ့နော်တချို့ကကျတော့မျက်နှာပါးလေးတစ်ချမ်းဖောင်းနေတတ်တာမျက်ခုံးတစ်ဖက်ပေါ်မြင့်နေတတ်တာပြောလို့ရှိရင်မျက်ရည်တစ်ဖက်နဲ့မတူတာမျိုးဖြစ်နိုင်တယ်ဒါဆိုလို့ရှိရင်ဘယ်နှမှာသူ့ရဲ့အားနည်းချက်ရှိတာလဲရှာပြီးတော့မျက်ခုံးတစ်ဖက်ကိုအတက်နိုင်လို့တူညီအောင်လို့ဆွဲမှဖြစ်တဲ့အတွက်ဒီဟာလေးကိုကြည့်ဖို့လိုတယ်ပြီးရင်မျက်နှာရဲ့အပိုင်းသုံးပိုင်းပြီးတော့ကြည့်မယ်မေးစီကနေပြီးတော့နှာခေါင်းထိပ်ထိကတစ်ပိုင်းနှာခေါင်းထိပ်ကနေပြီးတော့မျက်လုံးထိကတစ်ပိုင်းနှာပိုးကနေပြီးတော့မျက်ခုံးထိကတစ်ပိုင်းပေါ့နော်အဲ့လိုအပိုင်းလေးသုံးပိုင်းပိုင်းလိုက်မယ်ဆိုလို့ရှိရင်အဲ့ဒီအပိုင်းလေးသုံးပိုင်းက ratio ကြကြ golden ratio ကြကြညီလားဆိုတာကိုတစ်ချက်ကြည့်မယ်နော်ဒါဆိုရင်မျက်နှာကိုသုံးပိုင်းပိုင်းလိုက်ပြီခုချိန်မှာသုံးပိုင်းပိုင်းလိုက်ချိန်မှာမေးစီကနေပြီးတော့ဒီနှာခေါင်းထိပ်ထိကွာဝေးရဲ့နှာခေါင်းထိပ်ကနေမျက်လုံးထိကွာဝေးရဲ့နှာပိုးကနေပြီးတော့မျက်လုံးထိကွာဝေးရဲ့ကအများအပြည့်ဒီလိုမျိုးလေးညီနေတဲ့ ratio ကျနေတဲ့ပုံစံမျိုးဆိုလို့ရှိရင်ဒါ standard မျက်နှာအနေထားဖြစ်ပါတယ်အဲ့ဒီ standard မျက်နှာအနေထားမှာကိုကနေပြီးတော့မှဒီမျက်နှာကိုပေါ့နော်စိတ်မန်းနဲ့အလေတက်နှစ်ချမ်းပြီးကြည့်လိုက်မယ်ဘယ်ညာညီလားကြည့်မယ်ပြီးရင်အထက်အောက်3နေရာလုံးက ratio ကျတာလို့ကြည့်လိုက်မယ်တကယ်လို့ဒါအဲ့ဒါတွေကိုတော့ ratio ကျနေတယ်ညီနေတယ်ဆိုလို့ရှိရင်တော့ဒီမျက်ခုံးဆွဲမဲ့လူရဲ့မျက်နှာကအရန်ကိုလှတဲ့မျက်နှာအနေထားဖြစ်မှာပေါ့နော်တကယ်လို့အဲ့လိုမဟုတ်ဘူးတကယ်လို့မှကိုကဒီလိုမျက်နှာသုံးပိုင်းပိုင်းနေတဲ့ခိုင်မှာတချို့ကပါးနေရကြီးနေတာဒါမှမဟုတ်မေးရိုးတွေကားနေတာဒါမှမဟုတ်နှစ်ဖူကအရန်ကျင်းနေတာဒါမှမဟုတ်နှစ်ဖူကအရန်ကျင်နေတာဖြစ်မယ်ဆိုလို့ရှိရင်တော့ဒါသူ့ရဲ့မလှတဲ့အပိုင်းကိုဖုံးပြီးတော့လှတဲ့အနေထားမျိုးဖြစ်အောင်လို့မျက်ခုံးပုံစံကိုပြောင်းလဲပြီးဆွဲပေးရမှာဖြစ်တဲ့အတွက်ဒီမျက်နှာရဲ့အခုလိုမျိုး structure ကိုနားလည်ဖို့လိုတယ်အခုဒီမျက်နှာလေးကိုကြည့်လိုက်တဲ့ခိုင်မှာဒီပိုင်းသုံးပိုင်းကလည်း ratio ကျတယ်ဒီမျက်နှာနှစ်ချမ်းကလည်း ratio ကျတယ်ဒါတော့မှဒီနေရွက်ထိတ်နဲ့ဒီနေရွက်ထိတ်နဲ့ကတူချင်းမှတူမှဒါကင်မရာရဲ့ angle ကြောင့်လည်းဆိုင်နေတယ်ကိုယ့်ရဲ့ကြည့်တဲ့လူရဲ့position ကြောင့်လည်းလူရဲ့မျက်နှာနေထားပါတော့တစ်ဖက်ကိုကနည်းနည်းလေးစောင်းပြီးကြည့်မိမယ်ဆိုရင်တစ်ဖက်ကမျက်နှာနည်းနည်းဖောင်းနေတာတော့ပိတ်နေတာတော့ခံစားနိုင်တယ်ဒါကြောင့်မို့လို့ရှိရင်မျက်နှာကိုမျက်ခုံးမွေးဆွဲတော့မယ်မျက်ခုံးမွေးထိုးပေးတော့မယ်မျက်ခုံးမွေးရိပ်ပြီးမှပဲအဲ့လိုလုပ်မယ်ဆိုလို့ရှိရင်မျက်နှာကိုမိတ်ကပ်ပဲလိမ့်လိမ့်မျက်ခုံးမွေးထိုးတို့မျက်ခုံးမွေးရိပ်မျက်နှာနှစ်ပိုင်းပိုင်းကြည့်မယ်မျက်နှာရွှေရွှေသုံးခုကြမကြအောင်ကြည့်မယ်ဒါဆိုလို့ရှိရင်ဒီလို standard မျက်နှာနေထားဖြစ်မယ်ဆိုလို့ရှိရင်တော့ဒီမျက်ခုံးမွေးကဘယ်လိုမျက်နှာဘယ်လိုမျက်ခုံးမွေးမှာဖြစ်ဖြစ်သူကကိုကြိုက်တဲ့မျက်ခုံးမှာဆိုရင်သူကညီပြီးတော့လှနေနိုင်တယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီလို ratio မကြဘူးတချမ်းကြီးဖောင်းနဲ့ပိတ်နေဆိုလို့ရှိရင်တော့သူ့ရဲ့မျက်နှာနဲ့လိုက်ဖက်တဲ့မျက်ခုံးကိုကိုကရွေးချယ်ပေးရတော့မှာဖြစ်တယ်နော်